ပြောင်းစုညီညာရေးဖော်ဆောင်ရေးလုပ်ငန်းကော်မတီတနင်္ဂနွေနေ့အဖွဲ့နဲ့နိုင်ငံပါတီ၃၀ကျော်ကတာဝန်ရှိသူတွေပထမဆုံးအကြိမ်ဖြစ်သုံးပွင့်ဆိုင်ဆွေးနွေးနေပါတယ်ဒီအကြောင်းကိုဦးမျိုးစောလင်းကသတင်းပေးပို့ထားပါတယ်ရှင်။ တနင်္ဂနွေနေ့ပြည်ခရရဲ့စေညီနိုင်ရေးဖွဲ့ NCCT ကျွန်တော်တို့နိုင်ငံကလူမျိုးပေါင်းစုံနဲ့ဆက်စည်းထားတဲ့နိုင်ငံဖြစ်တဲ့ပုံမှာလူမျိုးအားလုံးစစ်တီညီညွတ်စွာနဲ့အတူတကွနေနေချမ်းချမ်းနဲ့နေနိုင်တာကတော့ကျွန်တော်တို့ရဲ့အခြေခံအခွင့်အရေးမရရှိလို့ဖြစ်ပါတယ်။နော်ဒါကိုလည်းနားလည်ပြီးမယ်ဆိုရင်ဒီအခြေခံပေါ်မှာကျွန်တော်တို့နိုင်ငံရဲ့ပြဿနာကိုပြင်းပြမယ်ဆိုရင်ကျွန်တော်တို့နိုင်ငံက ဒီတိုင်းသားတွေအခုချိန်ထိတောင်းဆိုနေတာတွေကအထူးအခွင့်အရေးတွေနဲ့ခွဲထွက်ရေးတွေလုပ်ဖို့မဟုတ်ဘူးလို့တိုင်းသားနဲ့နိုင်ငံကောင်းဆောင်တွေကဆိုပြီးအစိုးရဘက်ကတက်ရောက်လာတဲ့ကောင်းဆောင်တွေကတော့နိုင်ငံရေးအရာတွေးဆုံဆွေးနွေးမှုတွေစတင်လုပ်ဆောင်ပေးတာဖြစ်တယ်လို့လည်းဆိုပါတယ်။အစိုးရပေါ်စီကတော့မြင်ရတယ်အကုန်လုံးချပစ်တာ။အဲ့ဒီပေါ်စီတွေတိုင်းမဆက်သွားမှာပဲ။ဒါကဘ